Alo me mingla nya jema lo tkin shu nama nai nuk sat par de chuno ro play ko nuk sat da bo no sia tu ro bangkok ko ni nuk sat da bo pya tkin jesu ro chu ma ma le di ni nya ma le chi me pya tkin nuk bat do ko chuno ro atu tu kwa na lo tin ma no ba ja lo so ya pya mya chin ni ko I'm a busy the Piazza Gabo. A nookbut of Mapai, Janubo at the Dharma, nookbut of Api Mahoi, a chado ayariga, Janubo at the Dharma, the Kana, Jayibe, Dumyosi. Name a nookbut of Piazza Gagaro, Janubu, Taura Kalati, Pusanglu, Nihibo Male, Nizin, Dumyosi at the Dow, Nisinus, and Ali, no? But in it, you know, Matasama. Abraham Lilarekama Abraham the local Yibbling Tera, no? Connection out, you know, Pami. So, Yibbling Tere Sure Atta, to know the allusion, the Guinness and Zame. But also, Chenuga, Allah Abraham, you should know. Abraham is a Yapo Apich and Ruga. Zero Kalama or Credo Apich and Ruga, Abraham and Mun with him upon the Kalani don't sell it yet. Chenny Abraja, the Nichinore, oh, Bobby, not Chenu Abu Abraham at the Dama, the Majazama. Piago Sati, Joanne, at Tinga Savi, any old the local, Yipling Day, at the Dati machine. Kabau, can you send him as we? My own Giduan is up young lady. She didn't need any toller, a Yelchin Balloon, a Yelchin Shipling. A Yelchin Balloon is a Yelchin, Payakine, or the local, Payan met the day a mood to view. Lemonade, all the sole, Yippling day a mood to Mahoma. Payakin met the day, so general, Nalia. A Payakin met the day, any old the local, Shipling, ha. ပါဒိတ်ပဲလေဆိုတော့ကျွန်တော်ဒီကနေ့ညမှာအချက်၄ချက်ရှိတယ်။အဲယစ်ပလင်တဲတဲ့အသက်တာဟာမအသက်တာလေဆိုတဲ့အချက်၄ချက်ကိုဒီကနေ့ညမှာကျွန်တော်စဉ်းစားမယ်နော်။ကဲဒါဆိုရင်ကျွန်တော်ပြောရအောင်။ယစ်ပလင်တဲတဲ့ဆိုတဲ့နံပါတ်1အသက်တာကဆက်ခရိုက်ဖိုက်။အဲဒီတော့ယစ်ပလင်မို့တင်တဲ့ယစ်ကောင်ကနော်အပြစ်နာစာခြင်းရမယ်။ဟလာ။အပြစ်နာစာခြင်းပြီးတော့အခါကျတော့မအဲ့ဒီယစ်ကိုတတ်ပ
sacrifice လုပ်တယ်ဆိုတဲ့အဓိပ္ပာယ်ကစွန့်လွတ်တာ sacrifice လုပ်တယ်ဆိုတာကအဖို့ခပြီးတာ sacrifice လုပ်တယ်ဆိုတာကအနစ်နာခံတာเนาะဒါကြောင့်ဒီနေ့အလားကျွန်တော်တို့အတွက်သခင်ယေရှုက sacrifice ကားတိုင်းမှာလုပ်ခဲ့ရတယ်ကျွန်တော်တို့သခင်ယေရှုအဖို့ခပေးခဲ့တယ်ကျွန်တော်တို့သခင်ယေရှုပေးဆက်ခဲ့တယ်ကျွန်တော်တို့သခင်ယေရှုအနစ်နာခံခဲ့တယ်ဆိုတာနားလေရတယ်ဘာကြောင့်လဲကျွန်တော်တို့ဒီနေ့ဒီလောကထဲမှာအလားဒီလောကထဲမှာရင်ဆိုင်ရတဲ့တည်ခြင်းကိုကျွန်တော်တို့အောင်နိုင်ဖို့ဒီလောကထဲမှာအနာရောဂါကိုကျွန်တော်တို့အောင်နိုင်ဖို့သခင်ယေရှုဟာသူ့ရဲ့အသွေးသားခန္ဓာကိုလောကကနေမှာမလို့လေ sacrifice တဲ့ပြဆိုတာနားလေဒါပေမဲ့ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်တို့ကတော့လောကကနေပတ်သက်ပြီးတော့အသေးခံစရာမလိုတော့ပါဘူး။ယေရှုတော်ကာလမှာခရစ်တော်လုပ်ပေးပြီးဖြစ်တဲ့အတွက်ကြောင့်ဒီကနေ့ကျွန်တော်တို့ဓမ္မသစ်ကာလမှာခရစ်ယာန်သခင်ယေရှုကိုကယ်တင်ပါရှင်ဖြင့်ယုံကြည်လက်ခံတဲ့ဖခင်သားသမီးတွေရဲ့ sacrifice ကဘာလဲလို့ကျွန်တော်အဲ့တော့အိမ်တော်မှာဘာကိုပူဇော်ရမလဲ။တို့ဘယ်ရစ်ကိုကျွန်တော်ပူဇော်တက်တယ်လဲဆိုတဲ့အရာကိုစဉ်းစားရအောင်။ဒါဆိုရင်ဟလာကျွန်တော်တို့ရှင်ဘောလူကတော့ယောမခိုင်စနစ်မှာပြောတယ်။ယေကိုရိုးတဲ့ဟလာအသက်ရှင်နေလက္ခဏာအသက်ရှင်ခြင်းလက္ခဏာအသက်ရှင်ခြင်းလက္ခဏာနပြည့်စုံဖျားရခင်နဲ့တက်တော့ရစ်ကိုပူဇော်၍အဲ့ဒီကဒီအသက်ရှင်တဲ့လက္ခဏာအသက်ရှင်ခြင်းလက္ခဏာအသက်ရှင်နေဆိုတဲ့သူတရားရဲ့အသက်တာထဲမှာလှုပ်ရှားမှုရှိမယ်အသက်ရှင်နေဆိုတဲ့သူတရားရဲ့အသက်တာမှာအစာစားခြင်းရှိတယ်အဲ့လူတရားမှာခရစ်တော်ကိုယရပြောပြီးတော့မှတစ်ခါမှလည်းကျန်းစာပတ်ခြင်းနဲ့စိတ်ရှိခရစ်တော်ကိုယရပြောပြီးတော့မှလုံးဝတော့ကိုစိတ်ပူခြင်းနဲ့စာနဲ့တဲ့စိတ်လည်းရှိအလားဖျက်ခင်စီမှာဆူတောင်းရမယ်ဆိုတော့နှလုံးသားလည်းမရှိဘူးဆိုရင်ဒီလူရဲ့အသက်တာထဲမှာเนาะသူဒီခရစ်တော်ကိုယရတယ်ဆိုတာကျွန်တော်နည်းနည်းလေးပြန်ပြီးတော့ဆန်းစစ်စရာအကြောင်းရှိတယ်တကယ်ခရစ်တော်ကိုယရတဲ့အသက်တာကဖျက်ခင်ကိုကြိုးစားခြင်းနဲ့သူ့ရဲ့အသက်တာကိုအဲ့သူ့ရဲ့ဇာတိဖြစ်ချင်တာလှုပ်ချင်တာတွေအားလုံးထက်သူ့ရဲ့အသက်တာကိုဖျက်ခင်ကိုစံလဲပူဇော်ခြင်းနဲ့
အသက်တာရှိတယ်ဆိုတာနားလေရအဲ့တော့ဒါမှမဟုတ်ဒီနေ့နံပါတ်1ကကျွန်တော်ကျွန်မတယောက်ချင်းစီရဲ့ဘဝအသက်တာထဲမှာအဲ့ဒီ ပြုတ်မှုပါသလားဖယားခင်ရဲ့တာသမီဒီဒီလိုစိတ်ထားမျိုးရှိပါသလားဖယားခင်ရဲ့တာသမီဒီဒီလိုဘုန်းတော်ထေရှားအောင်အသက်ရှင်ပါတယ်ဆိုတော့အဲ့ဒီကိုယ့်ရဲ့အသက်တာရဲ့ပွေးကြိမ်တော့ရင်းနဲ့ကိုယ့်အသက်တာရဲ့အသက်ရှင်နဲ့လက္ခဏာကိုကြည့်ပြီးတော့မှလူတွေခွန်အားဖြစ်ဖို့လူတွေပြောင်းလဲဖို့လူတွေကောင်းကြီးဖြစ်ဖို့ဒီနေ့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာအဲ့ဒီကိုယ့်ရဲ့ဇာတ
ကျွန်တော်ဘုရားပြည့်တယ်ကိုယ်ဇာတိဖြစ်ရှင်တာကမကြားကျင်တာအဲ့တော့ကိုယ်ဇာတိကိုဘုရားပြည့်တဲ့အခါမှာကိုယ့်ရဲ့မျက်စင်နဲ့တက်ရှင်ကအသက်ရှင်တော်ရစ်ကိုပူဇော်တဲ့အသက်တာမဖြစ်တော့ဒါပေမဲ့ဒီခရစ်ယာန်ပြည်သားစုတွေနေခရစ်ယာန်အိမ်တော်တွေနေယုံကြည်သူပရောဖက်ရဲ့တာသမီတရားအုံနေနဲ့ကိုယ့်ရဲ့ဇာတိနဲ့ပတ်သက်တဲ့အရာအလုံးဘာလို့ပြရမလဲအားလုံးကိုညှစ်ပယ်ရမယ်အားလ
ဖယားခင်နှစ်သက်တဲ့အသက်တာကိုနေ့စဉ်ပူဇော်ဖို့အတွက်ကျွန်တော်တို့အသက်တာကိုပြင်ဆင်ဖို့လို့ငါကြောင့်မဒီနေ့နားထောင်နေယုံကြည်သူတို့ကျွန်တော်အားပေးခြင်းနဲ့နံပါတ်1တင်းရဲ့အသက်တာထဲမှာတင်းရဲ့ငါဆိုတဲ့အတ္တကိုချိုးဖယ်ပြီးတော့သင်လောက်ချင်တာသင်ဖြစ်ချင်တာအားလုံးကိုချိုးဖယ်ပြီးတော့ဖယားခင်ဖြစ်စေခြင်းနဲ့အတိုင်းဖယားခင်အသက်ရှင်စေခြင်းနဲ့အတိုင်းဖယားလှုပ်စေခြင်းနဲ့အတိ
နေ့စဉ်ပူဇော်နေတယ်။ဒါပေမဲ့ဒီနေ့ကျွန်တော်အားပေးခြင်းနဲ့သင်နဲ့ကျွန်တော်ဒီနေ့စဉ်အသက်ရှင်သောယစ်ကိုဘုရားသခင်ရဲ့အလိုတော်ကိုဝန်ခံခြင်းဘုရားနှစ်သက်တဲ့အသက်တာကိုနေ့စဉ်အစဉ်ပူဇော်ဖို့နံပါတ်1အရေးကြီးတယ်ဆိုတာနားလည်ရတယ်။တခါနံပါတ်2ကအဲ့ဒီယစ်ပလင်ပေါ်တင်တဲ့ယစ်ကောင်ကကျွန်တော်ဆွတ်နေပြီအပြစ်အနာစာကင်းမဲ့ရအပြစ်အနာစာကင်းမဲ့တဲ့ခါမှာသူကတတ်ရှင်းတဲ့ဟာဖြစ်ရ။ဒါတော့ဒီနေ့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဒုတိယအချက်အနေနဲ့တတ်ရှင်းခြင်းဆိုတဲ့ယစ်ကိုကျွန်တော်ပူဇော်ရမှာ။ဘာကြောင့်လဲဆိုတော့တမန်ကျမ်းစာကဘုရားသခင်ကတတ်ရှင်းတဲ့ဘုရားသခင်ဖြစ်တယ်။မတတ်ရှင်းတဲ့စိတ်နှလုံးမတတ်ရှင်းတဲ့အတွေးခေါ်တွေမတတ်ရှင်းတဲ့လက်တွေမတတ်ရှင်းတဲ့မျက်စိတွေဟလာမတတ်ရှင်းတဲ့အသက်တာတွေကဘုရားသခင်အသုံးပြုလို့မရဘူး။ဘုရားသခင်ရဲ့တတ်ရှင်းသောဝိညာဉ်တော်ကကျွန်တော်ထဲမှာရှိတယ်။ကျွန်တော်တို့ဘုရားသခင်ရဲ့ဗိမာန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့အသက်တာဒီဘာဖြစ်ဖို့လို့လဲတတ်ရှင်းဖို့လို့ပဲ။ဒါပေမဲ့ဒီနေ့ဒီ live မှာနားထောင်နေတဲ့လူငယ်လူရွယ်တွေရှိရင်ကျွန်တော်ကအားပေးခြင်းတယ်။ကျွန်တော်ရဲ့အသက်တာကိုတတ်တတ်ရှင်းရှင်းနော်တတ်ရှင်းတဲ့အသက်တာကိုဘုရားသခင်ကိုဘာလို့ဖို့လို့လဲ။ဘုရားသခင်ကိုပူဇော်ရမှာဗျာ။တခါတည်းမှာကျွန်တော်တို့လောကရဲ့တတ်မှတ်ခြင်းတွေကြောင့်ကျွန်တော်ရဲ့ဘဝတတ်တာညှဉ်းပန်းတာတွေရှိနိုင်ပါတယ်။ဒါပေမဲ့ကျွန်တော်တို့ဒါဟာဟလာကိုကိုကိုသိပြီးဆိုရင်ပြန်ပြင်ရမှာဗျာ။ဘယ်နော်။ဟိုပြန်ပြီးတော့ချက်ချင်းဘုရားသခင်ကိုပြန်လှည့်ပြီးတော့မှအဲ့ဒီတက်ရှင်းနဲ့ပြုပြင်ပြောင်းလဲတဲ့အသက်တာနဲ့ဘုရားသခင်ဘက်ကိုဆက်သွားဖို့လိုအပ်တယ်လို့ကျွန်တော်ကအားပေးခြင်းတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့အသက်ရှင်တဲ့တက်ရှင်းခြင်းလက္ခဏာဆိုတာဒါမို့တမန်ကျမ်းစာမှာပြောတယ်တက်ရှင်းခြင်းမရှိရင်ဘုရားသခင်ကိုဖူးမြော်လို့မရဘူး။အရိဘေကဒီနေ့တက်ရှင်းခြင်းမရှိတဲ့ခါမှာကျွန်တော်တို့နဲ့ဘုရားသခင်ကြားမှာအစိတားဖြစ်သွားတယ်ဗျာ။နော်ကျွန်တော်တို့တက်တာဒါမို့ကျွန်တော်စဉ်းစားတယ်ကျွန်တော်အတွေးခေါ်ရေးတက်ရှင်းရလားကိုယ့်ရဲ့အတွေးခေါ်တဲ့လူတွေပေါ်မှာတွေးခေါ်တဲ့ခါမှာဇာတိနဲ့တွေးသလားအမဲနဲ့မကျင်တဲ့စိတ်နဲ့စဉ်းစားတွေးခေါ်သလားအဲ့ဒါကြီးစဉ်းစားအဲ့တော့ပြီးတဲ့ခါမှာကိုယ့်စိတ်နှလုံးမြအဓိကအပြင်သက်ရှင်မှုလို့လဲအတွင်းလက်သက်ရှင်မှုလို့လဲအဲ့တော့အပြင်နဲ့ဆိုင်တဲ့အလားဘိုးရဲ့တောက်စားခြင်းတွေမှာအစမတရားသောမိထုံမှာအစအဲ့ဒီအရာတွေကိုသက်ရှင်ခြင်းရှိဖို့လိုသလိုအတွင်းနဲ့ဆိုင်တဲ့ကျွန်တော်ရဲ့စိတ်နှလုံး attitude ကျွန်တော်ရဲ့အတွင်းကစိတ်နှလုံးနဲ့သင်ရှင်းဖို့လိုတယ်။ဘာကြောင့်လဲဆိုတော့စိတ်နှလုံးထဲမှာတခါတရံမှာကျွန်တော်ကမတရားသောဟလာညှဉ်းညူးခြင်းတွေမတရားသောအရာတွေကျွန်တော်ထဲမှာအချခံတဲ့အခါမှာဟလာကျွန်တော်တက်တာတွေကညှဉ်းညူးလာ။အဲ့တော့ညှဉ်းညူးတဲ့အတ္တကဘုရားခင်အသုံးပြုလို့မရအောင်။ဒါဘုရားသခင်ရဲ့ဗိသိက်တကူနဲ့အသုံးပြုခြင်းခံခြင်းနဲ့ဘုရားသခင်ကကျွန်တော်ကိုကျွန်တော်မိသားစုမှာကျွန်တော်ရဲ့ ministry မှာတကယ်တကူနဲ့အလုပ်လုပ်နေတာ
channel ye business tema phaya thakin de go ne alot lou ni da nin chin yin adika ga ai di tat shin chin so de atat da go channel atat da de ma a le pe ya no de mo atat shin ne tu ye su paung chin go phaya thakin na thaw ni ya atat da ma da mai ai di tat shin chin di ko ye zati ne ko tat shin aw no ko channel chou sa lu mi ya u ya tat shin na win yin no phaya thakin ye ma sa chin la phaya thakin lou saung pe chin a phit be channel atat da de ma a twin lu go phaya ga ma sa de kha ma ကျွန်တော်တတ်ရှင်းရှင်းဆိုတဲ့အသက်တာဖြစ်လာတယ်ဒေါက်တာမန်တော်ရှင်ဘောလူကနှစ်ကောက်ခန်းကြီးခုနှစ်အငယ်တက်မှာသူဘာပြောလဲဆိုတော့ထိုးချောက်ချစ်သူတို့တဲ့ထိုးဂရိတော်များနဲ့ငါတို့ဒီဆိုင်ကြသည်ဖြစ်၍ကျွန်တော်ချစ်သူတို့ဆိုတာယုံကြည်သူတွေကိုပြောတာအဲ့ဒီယုံကြည်သူတွေကဂရိတော်နဲ့ဆိုင်ကြသည်ဒါဆိုဒီနေ့တင်တဲ့ကျွန်တော်ဟာဘာနဲ့ဆိုင်လဲဖခင်ရဲ့ခင်ရဲ့ဂရိနဲ့
sign the few go can I and yet it. Chino Emmaviano, can I go and yet you? Rebecca can I go and yet you, Suraga? General yet out there, Gonsare, sell it out there, can I go, Pierre can bring me no Tessida. Aye, but the other made of you there, no? Oh, baby didn't need a nation room near there, Daddy Bar. And a Daddy Cabale, go can I and yet you? Pina Kama, say when ye and yet you shoot me out in it. Say when you sort of pure Kama, so not gonna say by inside Yabo. China Nara is she there, Mondi Jin the Bore is she there, no, Manalo Rari is she there, Tumiaka Nipi and Kota Darama, Manu Yuzu Jin the Bore is she there. Eddie and yet you shoot me out in it. Go, Kinsin Zilad. So, you know, Atataha, Shimoluton, eh? Payana sign a Payada Dimiti Aldi, when you might say another general shine. Critical luck can be the intention of the jarry. Any winning I tell you, Bima Budo. Any winning I tell you, a child of Pierre Cobwages or do sell my Budo. When you might say attention, Wabi, Dabby made a minnow has sick by Sayan, eh? Can I buy saying attention in each year? Now, the nature of our pageant. Tonoria sick by Sayan, a tonoria canna by Sayan, who attention is so rare, Jipo, Tono Pierre Buzo Wundu. Tashin's one, Nitanji. Lungary, no? Tashinswa, attention. Tashinswa, chichin. Tashinswa, Nitan Chichin, Pimujin. Eddie at the hard, the initial rope water, Darema, a yichi. Ero, to attend the rabbit, and yet you see the Maroon Hala, the same by saying a cannabis, I had it. And yet I see the Maroon Coco Kinsin Zilia. The Cadiama, Eddie and Yichi at that machine, automatic machine. The Cadiama to Yao Chino, not as she may. Kadiama to me, you zoo at the volley, she know, Piola, Nilo Kauna, Macau Nilo, you. Erison Malone, anyhow, general release. No lie. Any Kajaro, my general Tadamavile, General Niat Hanna, one year to she there, Yoshimushila, she there, them look. Payana King would tell you, that shining part being a piece of Jaguan. Eddie at that time, Rudiga, Payana King would tell you, Ned, we, no? Payakin, Machoyun at that. Payakin will tell you that the regard of Tanshinian Parmin appears on this or not. Piso me, Devonine. Chenoa Apigin and Nicomoru. Chenotamate or Chinzi aboard the Tarema. Namate Masore Atatagu, son of Piroma, Maluchin and Apichin and Machaida, Langanagin Runijina, not the boss of your son of Piroma. Any attention you of Payakin, the medical zoom. Namene, Tonro Tatam attention in Sule, at the return the Jinsu there. So no side by Saya Tonro Cannabis and attention in Sule Jeppelin with Jonu Puzo Bodu. At all, Crayon, you know, do the Hardy Crayon without the boo. Crayon went any to the Diamond Crayon are Malay. Tension, two no tension. Olamola, the Crayon, you know, do the Diamond Crayon at the Yanam to the Crayon. But I'll let Atata had the shine at the shire to today, so Nalia. No, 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 มาดีอะเปอะเปียวมาโอมาไม่ชี้มีจองห้ามไม่ซีเนี่ยงาปะเด็งยืนอยู่เลยเพราะฉะนั้นอธิบายกับบัวตัดดาเรมาน้อตั้งชื่นยิ้มบ่แต่หมดตําแหน่งอะล่ะซอรี่ดิ
Timothy or Yara come a lepore. Then I read, do you go a better mammy? My abusing as a garbage in Chinja Bimujin, Allah, to the Bago Chichin, Tashinjin, any Yarima, Chenoga, Puzon Yamakota dog. Ever did a quota daha, Loka Dari in a Piatkin, Dulisha, Machino, attaching a pit at Raja, generally a drink or generally a pioso, attaching a machine so ye. Piatkin Bono, Matisha, Piatkin Namaro, Tikai. No, they have the name. The money detention is so that I don't know who's Namatonga Pago Puzom is a unity. Namatonga, any sacrifice or a day, any altars or a day, unity. Unity Sora, Silonjo Lepong Sound, eh? The Zate at the body. Piata King at 2000 Medigo, Crianio, the Zate at the body kitchen. Piata King at Yonji to change, eh? The Zate of Winning, a pissage and I'm pissing, eh? Pissage in a half minute that the minute in the Mobu. แล้ววันนี้เนี่ยเจนโรเนาะเจนโรเนี่ยอมุรอมาเจนโรเนี่ยมินิสทรีมานี่โคเรียตะเนี่ยตะเนี่ยเราไม่ดูจ้าบ่ลอลอเซมาตรุเนี่ยเปลี่ยนตัวจ้าเลยชุสุเลชานเนี่ยมหาอลุษย์เนี่ยเนี่ยมาตั้วไปปาวินนี่จ้าเลยลอลอเซบ่ตลอดญาเลยเปเจนโรเนี่ยยูนิตี้โลขอเลยคริปโตไนท์จี้ทวาจีนคริปโตไนท์ตะลงตัวได้ผิดชินคริปโตไนท์อินกาจีนโซเลยยูนิตี้โลเจนโรบ่มาเลาะเอาเลยเจนโรเนี่ยบัวตัดตาเลยมาดากูเจนโรน้าเลยดาเออแล้วเจ๊
ရှင်ဘောလူတုံတဲ့တကောခန်းကြီးစနေအငယ်ဆက်တော့မှာအချောင်းမကယူရလူဖြစ်စေဟေလတလူဖြစ်စေကျွန်ဖြစ်စေလူလူဖြစ်စေတဲ့ငါတို့ရှိသမျှဒီဝိညာဉ်တော်တပါးတဲ့အားဖြင့်တကိုယ်တဲ့တကိုယ်တဲ့တို့ဗတ္တိဇံကိုခံကြ၏တဲ့ယူရလူပဲဖြစ်စေဟေလတလူပဲဖြစ်စေကျွန်ပဲဖြစ်ဖြစ်လူပဲဖြစ်ငါတို့ကတကိုယ်တဲ့ဗတ္တိဇံတပါးပဲခံကြတယ်တဲ့ငါတို့ရှိသမျှဒီဒစိတ်တဝိညာဉ်တဲ့တို့ဟလားဒါတော့ကြာကြီးအဲ့ဒီကကျွန်တော်အားလုံးက unity တဲ့ငါတို့ဒီနေ့ကျွန်တော် unity ဖြစ်ဖို့လိုတယ်ကျွန်တော်ညီကိုလေးနော်ကိုယ့်ရဲ့အသင်းတော်မှာကိုယ့်ရဲ့မိသားစုထဲမှာကိုယ့်ရဲ့လုပ်ဖို့ဆောင်မှာညီကိုချင်းချင်းကျွန်တော်မဖြစ်ရမလဲဒစိတ်တဲ့သဘောလေးဖြစ်ရမယ်တကယ် unity ဆိုတော့ဖခင်မေတ္တာနဲ့တယောက်တယောက်ချစ်ချင်းဆိုတော့အဲ့ဒီ unity လိုတယ်ဒါပေမဲ့ဒီနေ့ဟလားဒစိတ်တဲ့သဘောလေးအသက်ရှင်ခြင်းဆိုတော့အဲ့ဒီမှာတော့သူများနဲ့တဟဆတာဖြစ်တာပေါ့နော်အဲ့ဒီတက်တာကိုကျွန်တော်မလုပ်ရမလဲအဲ့ဒီတက်တာကိုပူဇော်ဖို့လူတွေလို့ကျွန်တော်နံပါတ်3အနေနဲ့ပြောခြင်းနောက်ဆုံးတစ်ချက်နံပါတ်4ကဗာလဲဆိုတော့နော်အဲ့ဒီ order ဆိုတဲ့အဓိပ္ပာယ်ဆောနကျွန်တော်ပြောကျေးဇူးတော်ချီးမွမ်းခြင်းရှိပနေနေရှိတယ်အဲ့ဒီ order ဆိုတဲ့အဓိပ္ပာယ်က prayer ဆုတောင်းခြင်းဆုတောင်းခြင်းဆိုတာကဘုရားသခင်ရဲ့မျက်နှာကိုရှာတာကျွန်တော်ပြောမယ်နောက်ဆုံးချက်ဒီအရေးကြီးတယ်ဘာကိုပူဇော်လဲဘုရားသခင်ရဲ့မျက်နှာကိုရှာတယ်ဘာကိုလုပ်လဲဆုတောင်းတယ်တတိယကျွန်တော်ရဲ့အသက်တာမှာနေ့စဉ်နေ့စဉ်ဆုမြတ်များတောင်းရမယ်ဗျကျွန်တော်ရဲ့အိတ်ချိန်ကိုဖဲ့ပြီးတော့ကျွန်တော်ရဲ့ကိုယ်ပိုင်အိတ်ချိန်ကိုဖဲ့ပြီးတော့ဘုရားသခင်ကိုကျွန်တော်ဘလောက်ဆုတောင်းပတ္ထနာပြုတယ်လဲဘလောက်ဘုရားသခင်နဲ့ကျွန်တော်တို့အကျွမ်းဝင်တဲ့စကားပြောတယ်လဲအဲ့ဒီနေ့ကိုယ့်ရဲ့အသက်တာထဲမှာအဲ့ဒီလိုမျိုးပူဇော်ဖို့ဆုတောင်းခြင်းရစ်ကိုပူဇော်ဖို့ဘုရားသခင်ကကျွန်တော်တို့အလိုရှိတယ်ဗျကျွန်တော်လည်းအမြဲတမ်းကိုကိုကိုကျွန်တော်တုံးသက်တယ်เนาะကိုယ့်ရဲ့အသက်တာထဲမှာအမြဲတမ်းဘုရားသခင်ကိုဟလားဒီဆုတောင်းခြင်းနဲ့เนาะကျွန်တော်တို့အမှုတော်တွေကျွန်တော်ဆုတောင်းရမယ်ဆုတောင်းရတင်လာတဲ့ညီကိုမောင်နှမတွေဆုတောင်းဖို့လိုတယ်လေเนาะဒါမှမဟုတ်စက်စာမှာစာလင်စရာကစာလင်နဆခွန်ဒါလေးတစ်ချက်ဖတ်ချင်တယ်သိကောင်းနော်စာလင်နဆခွန်အငယ်၈မှာဆာလနာစကအငယ်ရှိမှာဘာပြောလဲဆိုတော့ငါဤမျက်နာကိုရှာကြလော့ဟူသောအမိတ်တော်ကိုတဲ့ရှေ့တော်၌အကျွန်ုပ်သည်တတိပြုလျက်အိုးထာဝရဖရာကိုရောဤမျက်နာကိုရှာပါမည်ကျွန်တော်ဘုသူမျက်နာရှာတာလဲကိုကြီးစားမျက်နာရှာတာလားဘာပြောလဲအဲ့တော့ဒီနေ့ဟလားကိုကြီးစားမျက်နာရှာလို့ဆိုရင်ကိုတနေ့တော့ရှာတော့ရှာတော့တတိတော့ထားပါဗျာဖရာသခင်ရဲ့မျက်နာတကိုကြီးစားမျက်နာတော့အရင်မရှာမိစေနဲ့ပေါ့ဗျာနော်အဲ့တော့တမချန်စကားပြောတယ်ငါဤမျက်နာကိုရှာကြလော့နံပါတ်1ဘုရားသခင်မျက်နာအရင်ရှာမယ်နံပါတ်1ကျွန်တော်မနဲ့မိုးလင်းတာနဲ့ကျွန်တော်တို့ပြီးတဲ့အချိန်မှာ Facebook ကိုဖွင့်ပြီးတော့ message ကိုချက်ပေါ်မှာငါ့ဘူးစာပို့ထားတယ်အဲ့ဒီကိုကောင်မလေးမျက်စာပို့ထားသလားဆိုပြီးတော့ဟလားအဲ့တော့အရင်ရှာတယ်မလားကိုကောင်လေးမျက်စာပို့ထားသလားပေါ့နော်အဲ့တော့ဒီနေ့ကျွန်တော်ပြောချင်တယ်ငါဤမျက်နာကိုရှာကြလော့ဟူတော်တဲ့ဘုရားမျက်နာရှာလို့ဆိုဆုတောင်းခြင်းပေါ့အဲ့ဒီနေ့ကျွန်တော်တို့ဒီကာလကြီးကဒီခက်ကဒီအချိန်က
Poe poe payatakin yena balome, shyamachi. Poe poe sudomachi. Attention to sudomiam. Potami the sudom. Go in on the pussy boy, the cosawan he grew. Go that I jam at the coin and lunch of wood. Go ministry. General Pobido, sudom. Not the amulet of abigine. Sut down jemma. Archie got to the chisiva. Sut down ye amugo, a yamma pepula to the chisiva. Sut down ye old pinny dog to the chisin. And a tena labore. Now you can go shadow who a maid dog who shed on a channel the deep you live. Oh, the other came now with sham as a silence separate. Tenor the deep you meet it to the deep habitation. The nature of Sutama, Sutamano, Marusu Domino, so a mere and the deep habit attention, yeah. Tenor natural me does you tenor and there was someone you go to. Tenor the baby. I do not go any and you go to Alo, Marusu Domino, so a mere and the deep you meet. အဲ့ဆေးပါကွာဆိုတော့မဟုတ်ဘူးအချိန်တိုင်းဘုရားခင်ပေးပါတော့မဟုတ်ဘူးငါတို့ဆုတောင်းရမယ်ငါတို့မိသားစုတွေဆုတောင်းရမယ်လာတားလို့တမိတို့လာကြအဲ့ဒါကိုအမြဲတတိပြုအဲ့ဒီနေ့ live လူတွေတို့ပြောခြင်းတယ်ပြီးတဲ့အခါမှာဆက်ပြောတယ်အိုးထာရဖရာတဲ့ကိုရောဤမျက်နာကိုရှာပါမိဖရာသခင်ကသူရှာတယ်ဒါဆိုဆာလင်93မှာကိုရောကိုရောနဲ့ဝဝဲနေတော့သူကပြက်စီးမယ်တဲ့ကိုရောကိုရှာတဲ့သူဟာတဲ့အချိုးကြီးတယ်ဒါမှမဟုတ်ဆုတောင်းတဲ့သူတွေဖရာသခင်ကိုရှာတဲ့သူတွေအသက်တာမှာဖြစ်လေအချိုးကြီးမာတယ်ဒါမှမဟုတ်ဒီနေ့ချစ်စွာသောယုံကြည်သူညီကိုမှန်မှန်လို့ ကျွန်တော်တို့အတ္တဓာတ်မှာကိုနေ့တိုင်းရှာပြီးနေ့တိုင်းဆူတောင်းပြီးတော့မှအသက်ရှင်နေကြွေဖြစ်စေပါဒါမို့ဒီနေ့ကျွန်တော်တို့အတ္တဓာတ်မှာပူဇော်လေးမျိုးရှိတယ်ကျွန်တော်တို့ရဲ့ဇာတိငါဆိုတဲ့အရာကိုဆွံ့လို့ပြီးပူဇော်ပါကျွန်တော်တို့အတ္တဓာတ်မှာတန်ရှင်ခြင်းကိုကျွန်တော်တို့တန်ရှင်ခြင်းဆိုတဲ့အတ္တဓာတ်နဲ့ကျွန်တော်ပူဇော်ပါကျွန်တော်တို့အတ္တဓာတ်မှာယူနတီဖြစ်ခြင်းဆိုတဲ
ဘုရားရှင်ရဲ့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 ဘုရားရှင်